မင်္ဂလာပါရှင်ရန်ကုန်ခေတ်သစ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့အောင်စရာစစ်ကြောင်းဒေါနာတောင်စတဲ့ဒေါလန်ရေးပူပေါင်းတပ်များဓာစီတိုက်ခိုက်နေတဲ့သတင်းကိုတင်ဆက်ပေးပါမယ်မြောက်ရီမြို့သွလာသည်ဆိုသောစစ်ကောင်စီအောင်စရာစစ်ကြောင်းဟာဒေါနာတောင်ဘော်ကိုစတင်တက်ရောက်နေပြီးဒေါလန်ရေးပူပေါင်းတပ်များကဓာစီတိုက်ခိုက်နေတယ်လို့ Special Operation Group SOG စစ်ကြောင်းမှကိုစောအောင်ကပြောပါတယ်ကော့ကရီမျိုးအကျော်ဒရန်ကူးနဲ့ရွာသိကုန်းကျေးရွာအကျော်ရှိဒေါနာတောင်မော်မွေးမြူရေးဆောင်အနီးမှာအောင်စရာစစ်ကြောင်းကရှေးလို့နောက်ဆုတ်လုံနေတယ်လို့ SOG စစ်ကြောင်းမှကိုစောအောင်ကပြောပါရယ်စစ်ကောင်စီရဲ့အောင်စရာစစ်ကြောင်းဟာ AB 9ရက်ခန့်မှာမော်လမြိုင်မြို့မှာစတင်ထွက်ခွာလာခြင်းဖြစ်ပြီး AB 17ရက်နေ့မှာကော့ကရီမျိုးတို့ရောက်ရှိလာခြင်းဖြစ်ပါရယ်အဆိုပါလမ်းပိုင်းတစ်လျှောက်မှာလည်းဒေါ်လာရေးပူပေါင်းတပ်များကစောင့်ကြိုတိုက်ခိုက်ခဲ့ကြပါရယ်AB 17ရက်ညပိုင်းမှာကော့ကရိတ်မြို့သို့စစ်ကြောင်းဝင်ရောက်လာပြီး AB 12ရက်မှာကော့ကရိတ်မြို့အထက်ရှိကော့နယ်ကျေးရွာတရားမှာဒေါ်လန်ရေးပူပေါင်းတပ်များရဲ့တိုက်ခိုက်မှုကိုထပ်မံကြုံတွေ့ခဲ့ရပြန်ပါတယ်။အောင်စရာစစ်ကြောင်းဟာကော့နယ်ကျေးရွာအနီးမှာရပ်တန့်နေခဲ့ရပြီးတဲ့နောက်ဒရန်ကူးကျေးရွာအနီးရောက်မှာနှစ်ပတ်ခန့်အကြာရှေ့ဆက်မတိုးနိုင်ပေရပ်တန့်နေရမှာယခုကဒေါနာတောင်မော်ကိုစတင်တက်ရောက်ခြင်းဖြစ်ပါတယ်။တောင်မော်တော့စတင်နေပြီးတောင်မော်လမ်းမှာပဲတိုက်ပွဲဖြစ်နေတဲ့မွေးမြူရေးဆောင်အနီးရောက်နေတယ်ဟုတောင်ပိုင်းတိုင်းအမှတ်38ဖြူဟောင်းအောက်ရှိ SOG စစ်ကြောင်းမှကိုစောအောင်ကပြောပါတယ်။အဆိုပါစစ်ကြောင်းမှာလက်ရှိမှာအင်အား900ကျော်ပါရှိနိုင်တယ်လို့ယူဆရကြောင်း SOG စစ်ကြောင်းမှူးကသုံးသပ်ပါတယ်။ဒီမှာတော့ဒေါ်လန်ရေးပူပေါင်းတပ်တွေကအစွမ်းကုန်ပိတ်ဆို့တားဆီးနေတာပေါ့နော်။ပြည်သူတွေအရင်ကြီးမစိုးရိမ်ကြဖို့လည်းပြောချင်ပါတယ်ဟု SOG စစ်ကြောင်းမှူးကပြောပါတယ်။ထို့ပြင်အောင်စရာစစ်ကြောင်းမှာအင်အားအများပြားအသုံးပြုစစ်ကြောင်းထိုးနေသည်ဟုတောင်ပိုင်းတိုင်းအမှတ်37ဖြူဟောင်းအောက်ရှိကြားဖြူစစ်ကြောင်းမှဒုစစ်ကြောင်းမှဘုံမှုကျော်ဟင်းကပြောပါတယ်။အင်အားတွေဖြည့်တင်းတာရှိတဲ့ကားဆယ်ကြီးတက်လာတဲ့မူလအင်အားက1000လောက်ရှိတယ်တေဆုံးတာလည်းရှိတယ်အခုသူတို့ကနေတိုင်းအင်အားဖြည့်နေတာကျွန်တော်တို့ကလည်းတားဆီးနေပါတယ်နေတိုင်းလည်းတိုက်ပွဲဖြစ်နေတယ်ဟုဗိုလ်မှူးကျော်ဟင်းကပြောပါတယ်အာရှလမ်းမိုင်းကော့ကရိတ်နဲ့မြောက်ရီမြို့ကိုထိန်းချုပ်ရင်စစ်ကောင်စီကအင်အားသုံးပြီးအစိမ့်ငွေပုံမီလောင်ပုံများနဲ့လေကြောင်းမှတိုက်ခတ်နေတယ်လို့ဗိုလ်မှူးကျော်ဟင်းကဆိုပါတယ်မြောက်ရီမြို့တို့ထိုးစစ်ဆင်လာတဲ့အာနာသိန်းစစ်ကောင်စီတပ်များအားကရင်အမျိုးသားလွမြောက်ရေးတပ်မတော် KNLA မှဦးဆောင်၍ဂျားဖြတ်တိုက်ခိုက်ခဲ့ရာ AB 21ရဲ့တိုက်ပွဲမှာတန်ချက်ကရင်တကြီးစစ်သုံးကားနှစ်စီးအပါအဝင်ဆက်လက်တလန့်နဲ့လက်နက်ခဲရဲအများပြားသိမ်းဆည်းရမိပြီးဗိုလ်ကြီးတဦးနဲ့ဗိုလ်တဦးအပါအဝင်6ဦးသေဆုံးခဲ့ကြောင်းလည်း KNU ကအသိပေးထားပါတယ်ကော့ကရိတ်မှမြောက်ရီတို့စစ်ကူဖြင့်ထိုးစစ်ဆင်လာတဲ့အာနာသိန်းစစ်ကောင်စီတပ်များအားဂျားပြက်တိုက်ခိုက်ချိန်မုံရ AB 21ရဲ့မှစစ်ကောင်စီတပ်မှဗိုလ်ကြီးတဦးအပါအဝင်စုစုပေါင်း6ဦးသေဆုံးခဲ့ပြီးတန်ချက်ကရင်တစီစစ်တပ်နဲ့တက်ဆင်ထားတဲ့စစ်တုံးရင်တစီ .5 တလက်အပါအဝင်လက်နက်ငယ်7လက်နဲ့ခရဲမျိုးစုံသိမ်းဆည်းရရှိခဲ့တယ်လို့အသိပေးပါရယ်စစ်ကူလာနေတဲ့စစ်ကောင်စီတပ်များကိုပြက်ပြက်တသားတိုက်ခိုက်ချိန်မုံသွားပြီဖြစ်ကြောင်းကရင်အမျိုးသားစီယုံ KNU ပြောရေးဆိုခွင့်ရှိသူဘရူဆော့တော်နီကမီဒီယာများအား AB 24ရဲ့မှပြောကြားပါရယ်အခြားတစ်ဖက်မှာတော့မြောက်ရီမြို့ကိုနိုင်ငံအဆင့်အောင်စရာစစ်စင်ရေးနဲ့မရအယပြန်သိမ်းမယ်လို့ကြုံးဝါပြီးဒရော့တော်ပါထိုးစစ်ဆင်လာတဲ့နေချက်စစ်မိတ်စာစစ်ကွင်းနဲ့အပေါင်းပါအားလုံးကိုတော့တွေ့ရတင်ကြိုင်တောင်းမဆိုင်ပဲကျွန်တော်တို့ KNL ဥဆောင်တဲ့ပူပေါင်းတပ်တွေအားလုံးကနေဒီစစ်ကူတပ်တွေကိုပြက်ပြက်တသားရိုက်ချိုးဖျက်တော့ပြီးတိုက်ခိုက်ချိန်မုံသွားမှာဖြစ်ပါတယ်ဟုဘရိုဆော့တော်နီကပြောထားပါတယ်အာနာသိန်းစစ်ကောင်စီတပ်ဟာ KNU ကရင်အမျိုးသားစီယုံဒူပလာယာခရိုင်ကော့ကရိတ်မြို့နယ်မြောက်ရီမြို့အားပြန်လည်ရရှိရဲ့အောင်စရာအမည်ဖြင့်နိုင်ငံတော်အစင်းစစ်စင်ရေးတရအားဖော်ဆောင်၍လူရင်းရလက်နက်ရင်းရအပြည့်စုံဖြင့်ဒုစစ်စင်ချစ်တက်လျက်ရှိပြီးလက်နက်ကြီးပစ်ကူဖြင့်တော်လကောက်လင်းယင်ပစ်ကူဖြင့်တော်လကောက်နေညာမပြတ်လိုက်လံပုံကျဲပစ်ခတ်လျက်ရှိတယ်လို့အသိပေးထားပါတယ်တို့ပြင် GNU တပ်မဟာ6ဒူပလာယာခရိုင်တွင်ကျန်းရှိနေသေးတဲ့အာနာသိန်းအကြမ်းဖက်စစ်ကောင်စီတပ်စခန်းများအားအပိသက်တိုက်ခိုက်ချိန်မုံသိမ်းပိုင်နိုင်ရဲ့နေရာအနှံ့ဤစဉ်နဲ့အများနှစ်ဖက်ထိတွေ့ရင်ဆိုင်တိုက်ပွဲများရှိနေတယ်လို့အာနာသိန်းစစ်ကောင်စီတပ်မှအများအပြားထိခိုက်ဒေဆုံးဒဏ်ရာရရှိခဲ့ပြီးမြောင်များစွာသောလက်နက်ခဲယမ်းများနဲ့အခြားတံမိုးရှိပစ္စည်းများစွာတို့အားလည်း၎င်းတို့ထံမှသိမ်းဆည်းရမိခဲ့တယ်လို့ GNU ကထုတ်ပြန်ထားကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မြန်မာအရေးအတွက်သုံးဘွင့်ဆိုင်အာဆီယံဥက္ကဋ္ဌတွေချိတ်ဆက်ဆွေးနွေးဖို့ထိုင်းအဆိုပြုချက်လာအိုလက်ခံစဉ်းစားနေတဲ့သတင်းကိုတင်ဆက်ပေးပါမယ်လက်ရှိအာဆီယံအလှည့်ကျဥက္ကဋ္ဌဖြစ်တဲ့လာအိုအစိုးရဟာထိုင်းနိုင်ငံကအဆိုပြုတဲ့မြန်မာအရေးထိတွေ့ဆွေးနွေးရေးသုံးဘွင့်ဆိုင်ချိတ်ဆက်မှုအစီအမံကိုလက်ခံစဉ်းစားနေကြောင်းအတည်ပြုပြောကြားခဲ့ပါတယ်အဲ့ဒီစီမံဟာအာဆီယံရဲ့အလှည့်ကျဥက္ကဋ္ဌတာဝန်ကိုနောက်ဆုံးရယူထားခဲ့တဲ့နိုင်ငံလက်ရှိရယူထားတဲ့နိုင်ငံနဲ့လက်ဆင့်ကမ်းလက်လွဲမဲ့နိုင်ငံတွေရဲ့နိုင်ငံခြားရေးဝန်ကြီးတွေကြားမ
မြန်မာရေးပူပေါင်းဆွေးနွေးအဖြစ်ရှာဖို့ကိုဆုလာတာဖြစ်ပါတယ်။အဲဒီလိုအာဆီယံဥက္ကဋ္ဌနိုင်ငံတွေအခြေဆက်တိစောက်ထားခြင်းကမြန်မာအချက်တဲကိုအာဆီယံကချင်းကပ်ကင်တွေရမှာပုံမှုထိရောက်စေပြီးအာဏာသိမ်းမြန်မာစစ်တပ်နဲ့ညှိနှိုင်းဆွေးနွေးမှုတွေကိုပုံမှုအလုပ်ဖြစ်စေမယ်လို့ထိုင်းကအဆိုပြုထားပါတယ်။ထိုင်းအစိုးရကအခုသတင်းပတ်ထဲမှာအာဆီယံ၃ဝန်ဆိုင်ဥက္ကဋ္ဌတွေမြန်မာအရေးဆက်ဆက်ဆွေးနွေးမှုအဆိုကိုလာအိုစီပေးပို့ခဲ့ပြီးလာအိုအဆိုရကလည်းလက်ခံစည်းစားနေကြောင်းလာအိုနိုင်ငံခြားရေးဝန်ကြီးဌာနကကြေညာပါတယ်။အာဆီယံရဲ့နောက်ဆုံးဥက္ကဋ္ဌအဖြစ်အင်ဒိုနီးရှားကတာဝန်ယူခဲ့ပြီးလက်ရှိဥက္ကဋ္ဌကလာအိုနောက်ဆက်တွဲတာဝန်ယူမယ့်နိုင်ငံကမလေးရှားဖြစ်ပါတယ်။ထိုင်းရဲ့အဆိုပြုချက်မှာတော့မြန်မာနိုင်ငံကစစ်ဘေးသင့်ပြည်သူတွေအတွက်လူသားချင်းစာနာမှုအကူအညီတွေထိထိရောက်ရောက်ပံ့ပိုးရေးကိစ္စတွေလည်းပါဝင်ခဲ့တယ်လို့လာအိုကဆိုပါတယ်။ဒါပေမဲ့လာအိုနိုင်ငံခြားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရအရာရှိနီကွန်ဒက်စ်ဘာလန်ဂူရာကတခြားအာဆီယံအဖွဲ့ဝင်နိုင်ငံတွေစီထိုင်းကအဆိုပြုတဲ့သုံးပွင့်ဆိုင်အစီအမံနဲ့ပုံမှန်ကြေညာပြန့်ပြန့်ချဲ့ထွင်ဆောင်ရွက်လိုတဲ့အစီအမံတွေအကြောင်းတင်ပြမှုမရှိသေးဘူးလို့ပြောပါတယ်။ပြီးတော့အာဆီယံရဲ့ဥက္ကဋ္ဌအဟောင်းအသစ်သုံးနိုင်ငံကြားမြမအရေးသုံးပွင့်ဆိုင်ညှိနှိုင်းမှုတွေအကောင့်ထည့်ဖော်ဖို့တိကျတဲ့အချိန်ကာလနဲ့အစီအမံတွေသတ်မှတ်ထားတာမျိုးမရှိသေးဘူးလို့လည်းဆိုပါတယ်။ဒါပေမဲ့လက်တွေ့လှုပ်ဆောင်ဖို့ဆုံးဖြတ်မယ်ဆိုရင်လက်ရှိအာဆီယံဥက္ကဋ္ဌအနေနဲ့လာအိုဟာအဖွဲ့ဝင်နိုင်ငံတွေကိုဥဆောင်ဥရွက်ပြုရမှာဖြစ်ပါတယ်။နီကွန်ဒက်စ်ထိုင်းအစိုးရဟာမြမအရေးကိုဖြည့်ရှင်ရမှာအာဆီယံကပုံမှန်တက်ကြွပြီးလက်တွေ့ကြတဲ့ပါဝင်မှုတွေကိုလွန်လာနေကြောင်းအခုတင်ပြတဲ့သုံးပွင့်ဆိုင်အစီအမံကလည်းအဲ့ဒီရည်မှန်းချက်ရဲ့အစိပ်ပိုင်းတစ်ရပ်ဖြစ်ကြောင်းမှတ်ချက်ပေးခဲ့ပါတယ်။တကယ်လို့အဲ့ဒီအစီအမံမျိုးကိုလက်တွေ့အကောင့်ထည့်ဖို့ဆုံးဖြတ်ပြီးပြီဆိုရင်လိုအပ်တဲ့ဆွေးနွေးမှုတွေအတွက်လာအိုကအသင့်ပြင်ထားမယ်လို့သူကဆိုပါတယ်။ထိုင်းဟာနိုင်ငံနေဆက်နဲ့ထိကပ်နေတဲ့မြန်မာဘက်ခြမ်းမှာပြင်းထန်တဲ့တိုက်ပွဲတွေဖြစ်ပွားခဲ့တဲ့နောက်မြန်မာနိုင်ငံရေးအကျက်တဲတွေကိုအာဆီယံကပို့ပြီးတက်တက်ကြွကြွဂိုင်းတွဲဖြည့်ရှင်ပေးဖို့တောင်းဆိုလာခဲ့တာဖြစ်ပါတယ်။မြောက်ရီမှာအာနာသိန်းစစ်ကောင်စီနဲ့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA တပ်တွေကြောင့်တိုက်ပွဲတွေကြောင့်အခုလလယ်မှာထိုင်းဘက်ခြမ်းကိုမြန်မာစစ်ရှောင်း 3,000 လောက်ယာယီထွက်ပြေးခိုလုံခဲ့ရကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့တန်တွဲတိုက်ပွဲမှာစစ်ကောင်စီကကြီးရီလီတို့ဖြင့်စစ်ကူပို့တိုက်ခိုက်နေပြီးဘင်္ဂလားဒေ့ရှ်ကိုထွက်ပြေးကပြန်လည်ရောက်ရှိလာသူများကိုပါတိုက်ပွဲအတွင်းအသုံးပြုနေတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်နယ်တန်တွဲမြို့နယ်အတွင်းဖြစ်ပွားနေသောစစ်ကောင်စီနဲ့အာရခတပ်တော် AA တို့ရဲ့တိုက်ပွဲမှာစစ်ကောင်စီကကြီးရီလီတို့ဖြင့်အင်အားဖြည့်တိုက်ခိုက်နေရပြီးဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးကပြန်လည်ရောက်ရှိလာတဲ့တပ်ဖွဲ့ဝင်များကိုပါတန်တွဲတိုက်ပွဲမှာအသုံးပြုနေကြောင်းသိရှိရပါသည်။ပြင်းရတဲ့ AB 22ရက်ကစတင်ဖြစ်ပွားခဲ့တဲ့တန်တွဲမြို့တထင်းရီယာလျက်စစ်စီမံကိန်းအနီးတိုက်ပွဲမှာစစ်ကောင်စီဘက်ကအကြဆုံးများပြားပြီးတိုက်ပွဲပြင်းထန်နေတဲ့အတွက်ရေချောင်းလေချောင်းမှနေ၍စစ်အင်အားဖြည့်တင်းလျက်ရှိကြောင်းသိရှိရပါသည်။ရေချောင်းကနေစစ်ကူအဓိကပို့နေတာမြင်ရတယ်။လင်းရင်နေတဲ့ကရိတ်ခါနဲ့လက်နက်ခဲယမ်းတွေလာချတဲ့မြေပြင်စစ်ကူကတော့လွန်ခဲ့တဲ့နှစ်ရက်ကတန်တွဲဇာတိပြင်တင်းကြိုင်မှာတက်ဆွဲထားတဲ့အဖွဲ့က၃ရက်လောက်ပဲနေပြီးတိုက်ပွဲဖြစ်တဲ့ရွာဘက်ကိုဆင်းရတယ်ပြောတယ်ဟုတန်တွဲဒေသခံတဦးကပြောကြားပါသည်။စစ်ကောင်စီဟာမောင်းနှောတိုက်ပွဲတွင်ဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးခဲ့ပြီးပြီးခဲ့တဲ့ရက်ပိုင်းအတွင်းမှာမြန်မာနိုင်ငံသို့ပြန်လည်ရောက်ရှိလာခဲ့တဲ့စစ်ကောင်စီတပ်သားများကိုတန်တွဲတိုက်ပွဲမှာပြန်လည်တိုက်ခိုက်ခံရတဲ့အတွက်တန်တွဲရှိခလာရ55နဲ့ခမာရ966တပ်ရင်းများသို့စစ်သင်္ဘောများဖြင့်ပို့ဆောင်ထားကြောင်းသိရှိရပါသည်ပြီးခဲ့တဲ့ AB 22ရက်မှာစတင်ခဲ့တဲ့ AB 28ရက်ထိတိုက်ပွဲတွင်တန်တွဲရှိရှင်စောပြင်ပေါတော့မကြီးချောင်းလင်းတီနဲ့ချင်းတွင်းကြီးရွာများမှာစစ်ကောင်စီတပ်များဆုတ်ခွာသွားကြကြောင်းသိရှိရပါသည်။တန်တွဲတိုက်ပွဲမှာစစ်ကောင်စီရဲ့ခလာရ55မှဒုတက်ရင်မှုပါဝင်စစ်ကောင်စီတပ်ဖွဲ့ဝင်အများအပြားသေဆုံးခဲ့ကြောင်းသိရှိရပါသည်။